Hello, Mengalava. Hello, Yesu Namanai, no Kunsapare. God is good all the time. No? Good morning. Everybody, good morning. No? Yesu Namanai no Kunsade. And the gay, the need taking a Jesu or job. And the Roshida Niama, the Shin Chin, Nikon Jama, Sonnet, Janabima, the Lumio, Niatimia Gule. Mintuya dokon go pian lebi ma pin sum pi de phya kin ye nama ro ka ba sa tai bong chi ba se phya shin kaung myat ba de phya shin kaung myat ba de phya shin kaung myat ba de ai ma ta ma wan ta de phya ye kaung myat chin ko di ni chaw ro wan khan na phit ba de bo no di ni ha a long chaw ro ti de tai ba be ha di ni yui ko pwe ni phit ba deမြန်မာပြည်ကြီးကိုလည်းယေရှုနာမနဲ့ကောင်းချီးပေးပါ၏ God bless Myanmar God bless Myanmar God bless Myanmar ဒီနေ့ဟာမြန်မာပြည်ဟာရွေးကောက်ပွဲနေ့ election နေ့ဖြစ်ပါတယ်ဘောနော်ဒီဘုရားခင်ကကောင်းတဲ့သမရကျွန်တော်ဒီမြန်မာပြည်အတွက်အင်မတန်မှဘောနော်ဒီအားကိုးထိုက်တဲ့အင်မတန်မှမြန်မာပြည်အတွက်အင်မတန်မှလှုပ်ရှားတဲ့သမရတွေဒီအစိုးရတစ်တွေကိုဖျားကပြင်ဆင်ပေးမယ်လို့ကျွန်တော်တို့ကနေမျှော်လင့်ပါတယ်အထူးပဲကျေးဇူးတင်တဲ့မြန်မာပြည်ကြီးဖျားခင်ကောင်းချီးပေးပါစေညလောက်တရားနေကျွန်တော်အဝေးကနေဒီမလေးရှားကနေကျွန်တော်ဆုတောင်းပေးနေပါတယ်အထူးပဲကျေးဇူးတင်တဲ့ဒီနေ့အတူတူကနော်ဘတ်တော်အတူတူကဆင်ခြင်ဖို့ရကျွန်တော်ရွေးချယ်ထားတဲ့နှုတ်ကပတ်တော်ကတော့ရှင်မာသက်ခရစ်ဝင်ကျမ်းခန်းကြီး25အပိုက်ငယ်14ကနေ30ဖြစ်ပေါ့နော်14ကနေ30ကြားဒီအရာလေးဒီအကြောင်းအရာလေးဖြစ်ပါတယ်เนาะတခင်ယေရှုเนาะပုံဥပမာအဖြစ်เนาะဒီခိုင်းနှိုင်းထားတဲ့နှုတ်ကပတ်တော်ကျွန်မကျမ်းစာဖြစ်ပါတယ်ဒီခရစ်ဝင်ကျမ်းဟာအားလုံးကြည့်မယ်ဆိုရင်ခြုံပြီးမှကြောက်ကြည့်မယ်ဆိုရင်ခရစ်တော်ကပုံဥပမာအဖြစ်ဘောနော်တော်တော်ဒီမှာတပည့်တော်တွေတော်လည်းကောင်းပြည်သူလူထုတွေအားလုံးလူသားတွေကိုဥပမာအဖြစ်ဒီဆုံးမတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်အခုဒီချိန်မှာလဲဒီအခန်းကြီး25ထဲကိုလည်းကြည့်မယ်ဆိုရင်ဒီအရာမှာပိုက်ငယ်14ကနေကြည့်မယ်ဆိုတော့ဥစ္စာများကိုအပိချင်းပုံဥပမာဘောနော်အင်္ဂလိပ်လိုကြတော့ဒါ the parable of the talent နော် talents နော် the talent the parable of the talent ဘောနော်ဒီမှာအင်္ဂလိပ်လိုကြတော့ talent နော်ဒီ talent ဆိုတာကစုကျေးဇူးတွေကိုအပိတဲ့ပုံဥပမာနော်မြန်မာလိုဆိုတော့ဒီမှာကျတော့ဥစ္စာများကိုအပိချင်းပုံဥပမာတဲ့နော်ဒီမှာ talent ဆိုတာစုကျေးဇူးဘောနော်ကျွန်တော်လူတိုင်းမှာဒီအထူးသဖြင့်ကျွန်တော်ဒီစီမာတဲထဲမှာပေါ်ပြတဲ့အရာကတော့ဒီနေ့ကျွန်တော်ယုံကြည်သူတွေခရစ်တော်ကိုလက်ခံတဲ့သားသမီးတွေကိုပုံဥပမာအဖြစ်ခံနိုင်ထားတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်လူတိုင်းမှာစုကျေးဇူးဆိုတာအတေးသေးရှိတယ်နော်အဲ့ဒါကိုစုကျေးဇူးအတေးသေးရှိတဲ့အရာကိုပြန်လည်ပြီးမှအသုံးချဖို့ပြန်လည်ပြီးမှဒီကျွန်တော်ပြန်ပြီးမှဖခင်ရဲ့နိုင်ငံတော်မှာဖခင်ရဲ့ဘုန်းတော်အတွက်ပြန်လည်အသုံးချဖို့ရန်ဒီနေ့ကျွန်တော်ဖခင်အလိုရှိတာဖြစ်ပါတယ်အခုဒီမှာလဲကျွန်တော်ပိုက်ငယ်14ကနေကျွန်တော်အနည်းငယ်ဖတ်ပါမယ်ဥပမာကလူတဦးသည်အခြားသောပြည်သို့သွားမည်ဟုအကြံရှိလက်မိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအပေ၏သူတို့သည်အတိအသေးအစွမ်းတတိရှိသည့်အတိုင်းတဦး၌ငွေအခွက်90တဦး၌အခွက်20တဦး၌အခွက်30ကိုအပေမှချက်ချင်းသွားလေ၏ပထမအပိုင်းမှာတော့ကျွန်တော်ကျမ်းစာတစ်ပိုက်ဖတ်ပါတယ်ဒီနှုတ်ကပတ်တော်အဖြစ်အရောက်တိုင်းကြားခြင်းကောင်းချီးပေးပါစေဆုတောင်းကြပါစို့အနန္တမိတော်တော်နဲ့ပြည့်စုံတော်မူသောဖခင်သခင်ကိုရကျေးဇူးတော်ထူးပဲချီးမွမ်းပါတယ်ဒီနေ့ကိုရောဖန်ဆင်းတဲ့နေ့ရက်ကိုရောရဲ့ထမ်းမြောက်တဲ့နေ့ထူးနေ့များအတွက်လည်းအထူးပဲကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ကျွန်တော်ရှိတဲ့နေရာမှာဟောဖခင်သခင်ဒီကောင်းချမ်းမှာစွမ်းနဲ့ပြန်လည်ပြီးမှနုထအသက်ရှင်ရသောခွင့်ကိုပြန်လည်ပြင်ဆင်ပေးတယ်။ဟောဒီနေ့ပြန်လည်ပြီးမှ online ကနေကိုရောရဲ့အသက်ရှင်တဲ့နှုတ်ကပတ်တော်များကိုပြန်လည်ဝင်ငါမှာဖြစ်ပါတယ်။ဒီနှုတ်ကပတ်တော်ကိုကြည်စုအားပေးနေတဲ့ဓမ္မမိတ်ဆွေအယုတ်တိုင်းရဲ့အပေါ်မှာလဲခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးအတ္တတာမှာချီနှောင်နေသောအရာများနာမကျန်းဖြစ်နေသောသူများအလုံးလက်မဲ့ဖြစ်နေသောသူများ
ခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမှာဝန်ကျဲပြီးမှအဘိကျနံကျက်ဖြစ်နေတဲ့သူများအတွက်လည်းဒီနေ့ထူးပါတယ်ဒီနှုတ်ကပတ်တော်ကိုကြားတာချီအားဖြင့်အသက်တာထဲမှာလွတ်မြောက်နိုင်ဖို့မဆပေးတော်မူပါဒီနေ့ကျွန်တော်ယုံကြည်သူတဦးချင်းစီတိုင်းမှာကိုရောအပ်ပြီးတဲ့စုကြည်စုအတိအသီးများကိုလည်းပြန်လည်ဝင်ငှနိုင်ဖို့ပြန်လည်အသုံးချနိုင်ဖို့ဒီနှုတ်ကပတ်တော်အတွက်လည်းကိုရောကောင်းချီးပေးပါတယ်ကျွန်တော်ရဲ့နှုတ်ဆက်ပါဆက်ကိုလည်းတဆာပါပြီးအသုံးပြုတော်မူပါတပါးတီတော်ကယ်တင်ပါရှင်ခရစ်တော်ယေရှုနာမကိုအမြင့်ပြုလက်ဆုတောင်းဆက်ကအနံကြပါမိတော်ရှင်ဖာပြခင်အာမင်သူပဲယေရှုတင်လေโอเคဒီမှာเนาะကျွန်တော်ခုနအပိုက်ငယ်14မှာနော်ဥပမာကားတယ်เนาะဥပမာနဲ့စတာဖြစ်ပါတယ်လူတဦးဟာတဲ့အခြားသောပေတို့တွားမိဟုအကြံရှိတယ်တဲ့အခြားသောပေကိုတွားပြီးမှသူ့မှာအဲ့လူတဦးဟာသူ့မှာငယ်သား3ယောက်ရှိတယ်အမှန်တော့ဥပမာဖြစ်3ဦးပေါ်ပြထားတယ်ဒီငယ်သား3ဦးဟာသူဒီဥစ္စာစင်နော်ပိုင်စင်ဒီဥစ္စာစင်ကသူတို့ငယ်သား3ဦးကိုခေါ်ပြီးမှဒီတရုတ်တဦးကအခွင့်ငွေအခွင့်50နှုတ်တဦးကငွေအခွင့်20နှုတ်တဦးကငွေအခွင့်30ကိုသူတို့အပိမအဲ့အင်ရှင်ဟာအဲ့သူတို့ရဲ့ဒီဥစ္စာပိုင်စင်ရဲ့တတိဟာတခြားပြည်မှာတွားတယ်တဲ့နော်အဲ့မှာအပိတယ်ပြီးတော့ဒီအပိုက်ငယ်16မှာဆိုတော့ငွေအခွင့်90ရတဲ့သူကတွားပြီးမှဂုံတွေ့တယ်တဲ့တွားပြီးမှဂုံတွေ့တယ်နော်ဒီသူ့ရဲ့အခွင့်90ရတဲ့အရာကိုအမြင့်ရအောင်နော်သူတွားပြီးမှဂုံတွေ့တယ်သူဒီလှုပ်ဆောင်တာပေါ့လှုပ်ဆောင်တာပြီးရတဲ့အခွင့်90ကတွားမှဂုံတွေ့ချိန်မှာနှုတ်အခွင့်90ထိုက်ရတယ်အမြင့်90ထိုက်ရတယ်အခုသူ့မှာရှိတဲ့90နဲ့နောက်ထပ်အမြင့်90နဲ့ဆိုတော့အခွင့်100ရှိသွားပြီပြီးတော့အဲ့လိုပဲနှုတ်အခွင့်20ရတဲ့သူကလည်းတွားပြီးမှဂုံတွေ့တယ်ရင်းနှီးမြှုပ်နှံတယ်လှုပ်ဆောင်ပြီးတော့နှုတ်ထအခွင့်20ကိုထိုက်ရတယ်ဆိုတော့အခွင့်40သူ့မှာရှိတဲ့အရာ20ခုနသူရင်းနှီးလိုက်တော့အခွင့်20ပေါင်းလိုက်ရင်အခွင့်40ဆိုတော့အခွင့်30ရတဲ့သူကအခွင့်30ရတဲ့သူကမရင်းနှီးဘူးနော်သူ့မှာသူအခွင့်30ရတဲ့အရာကိုသူကုံမှာကြောက်လို့တစုံတစ်ခုဆုံးမှာကိုရှော့ကြောက်လို့မိထဲမှာဖွက်ထားတယ်ဒွန်းတူပြီးမှမိကြီးထဲမှာဖွက်ထားတယ်ဆိုတော့သူတို့ရဲ့အရှင်အဲ့ငယ်သားရဲ့အရှင်ဟာအပိုက်ငယ်စက်ကူမှာကာလကြာမြင့်ပြီးမှထူငယ်သားတို့၏အရှင်တွေလာ၍သူတို့ကိုစရင်ယူလေ၏ဒီမှာမှနော်ကာလကြာမြင့်ပြီးမှတဲ့ဒီမှာဒီတအားကြာတာနော်ဘယ်ကာလကြာတယ်ဆိုတော့ဘယ်နှစ်လဲဖြစ်နိုင်လဲပြောလို့မရဘူးဆိုတော့အဲ့ချိန်မှာသူတို့ရဲ့အဲ့ခုနအပ်ပြီးတဲ့အခွင့်50အခွင့်20အခွင့်30အပ်ပြီးတဲ့သူတို့ရဲ့အရှင်ကိုရောက်လာတော့သူတို့ကိုစရင်ယူတယ်စရင်ယူတဲ့ချိန်မှာအခွင့်50ရတဲ့သူတွေချင်းကပ်၍အခြားအခွင့်50ကိုဆက်လင်သခင်ကိုရော်ဒီအကျွန်ုပ်၌အခွင့်50ကိုအပ်ပြီးတော်မူ၏အခြားခွင့်50ကိုအကျွန်ုပ်အမြင့်ရပါပြီဟုရှောက်လေ၏အဲ့မှာအခွင့်50ရတဲ့သူကနော်အဲ့တခင်စီမှာရောက်လာပြီးမှပြောပြတယ်။အော်အခွင့်50ပေးတဲ့အရာကိုအခွင့်နောက်ထပ်50နဲ့ရင်းနှီးမြှုပ်နှံလိုက်တော့အခွင့်50အမြင့်ရတယ်။အဲ့နဲ့အရှင်ကဗာပြောလဲဆိုတော့တာရုတစ္ဆာရှိသောငယ်သားကောင်တင်းဒီအမှုငယ်၌တစ္ဆာဆောင်လေပြီ။များစွာသောအမှုအခွင့်ကိုတင်၌ငါအပ်ပေးမည်။တင်း၏တခင်နဲ့အတူစီးစိမ်ကိုဝင်စားလောဟုမိန့်တော်မူ၏။နော်အခွင့်50နော်အခွင့်50ရတဲ့သူကနောက်ထပ်ရင်းနှီးမြှုပ်နှံတော့ဂုံတွေ့လိုက်ချိန်မှာနောက်ထပ်အခွင့်50အမြင့်ရတဲ့ချိန်မှာသူ့တခင်ကသူ့အရှင်ကဘာကိုပြောလဲဆိုတော့ချီးမွမ်းတယ်တာရုတစ္ဆာရှိသောငယ်သားကောင်းတဲ့ကောင်းလီစွမြန်မာလူပြောတော့ကောင်းလီစွနော်ဒီမှာမှကောင်းတယ်ကောင်းလီစွနော်ကျွန်တော်မြန်မာလူပြောတော့ဒီအရှင်ကချီးမွမ်းတယ်ဘာကြောင့်ဆိုတော့ तू ကအခွင့်50အမြင့်ရတော့တခင်ကတအားဝမ်းတာတယ်သူ့ရဲ့အရှင်ကဝမ်းတာတယ်အကြောင်းဒီတင်းငယ်တော့အမှုမှာတစ္ဆာရှိတယ်ကြီးတော့အမှုကိုလည်းအပ်ပေးမယ်တဲ့အကြောင်းတခင်နဲ့ကိုစီးစိမ်ကိုဝင်စားလို့နံပါတ်1အခွင့်50ရတဲ့သူကိုဘာခံလဲဆိုတော့ချီးမွမ်းခြင်းခံတယ်ဘယ်သူကချီးမွမ်းလဲသူ့အရှင်ကဘာကြောင့်သူ့ရဲ့ငွေအခွင့်50ကို
အရှင်ကသူ့ကိုပေးလိုက်တော့ငယ်သားကိုပေးတော့ငယ်သားကအဲ့အခွင့်90ကိုဘာလို့လဲဆိုတော့အမျက်ရအောင်သူကဂုံသွယ်လိုက်တယ်ဂျင်းနေနုနာပြီးမှသူအမျက်ရတယ်90ရတော့သူ့အရှင်ကချီးမွမ်းခြင်းခံတယ်တာရုတစ္ဆာရှိတော့ငယ်သားကောင်းလို့နော်ချီးမွမ်းခြင်းခံတယ်အဲ့မှာဒီငယ်တော်မှာတစ္ဆာရှိတယ်ကြီးတော့အမှုကိုလည်းအပ်ပေးမယ်တခင်နဲ့သူစီးစိမ်ကိုဝင်စားလို့ပြောတယ်နောက်အခွင့်20ရတဲ့သူလည်းသူနေ၎င်းပဲသူ့ရဲ့အရှင်ကချီးမွမ်းခြင်းခံတယ်နော်ချီးမွမ်းခြင်းခံတဲ့အခွင့်20ရတဲ့သူကအခွင့်90ရတဲ့သူလည်းချီးမွမ်းခြင်းခံတယ်အခွင့်20ရတဲ့သူလည်းချီးမွမ်းခြင်းခံတယ်ဘာကြောင့်ချီးမွမ်းခြင်းခံလဲသူတို့ကသူ့အရှင်ရဲ့အပိထားတဲ့ငွေကိုအမျက်ရအောင်နော်အမျက်ရအောင်သူတို့မှရင်းနှီးမြှုပ်နှံလိုက်တော့လှုပ်ဆောင်လိုက်တော့ကုန်သွယ်လိုက်တဲ့အချိန်မှာအမျက်ရတော့အရှင်ကဝမ်းသာပီတိဖြစ်တာပေါ့နော်ဆိုတော့နောက်ဆုံးတစ်ချက်မှာဘယ်သူလဲဆိုတော့အခွင့်30ရတဲ့သူအခွင့်30ရတဲ့သူကြတော့အဲ့လိုမဟုတ်တော့ဘူးအခွင့်30ရတဲ့သူကဘယ်လိုလဲဆိုတော့အပိုင်ငယ်24မှာခွင့်30ရတော့သူတွေလဲချင်းကပ်၍တခင်ကိုတော်ဒီခဲရင်တော်သူဖြစ်ပြီးနဲ့ကိုမဆိုင်မပြိုးတော့အရင်၌ရိပ်၍ကိုမပြတ်မကျဲတော့အရင်၌စုသိမ့်တတ်ဒီကိုအကျွန်ုပ်ပြီး၍ကြောက်တော့ကြောင့်အခြားသို့တွား၍ကိုတော်၏ငွေအခွင့်30ကိုမိ၌ဝတ်ထားပါပြီယခုကိုတော်၏ဥစ္စာရှိပါလေဟုရှောက်၏အခွင့်30ရတဲ့လူကအဲ့လိုမဟုတ်တော့ဘူးအခွင့်30ရတဲ့ကချင်းကပ်ပြီးမှကိုတော်တော့တခင်းနဲ့အင်မတန်မှခဲရင်လေခက်ခဲတယ်သူ့ရဲ့အကြောင်းပြချက်သူ့အကြောင်းပြချက်ကိုပြောတယ်ခက်ခဲတယ်နော်စိတ်ပြူဖို့ရလဲအင်မတန်မှခက်ခဲလှုပ်ဆောင်ဖို့ရနော်စုတိမ်ဖို့ရလဲခက်ခဲတော့ကြောက်ကိုကြောက်တော့ကြောက်တာပေါ့နော်ပျောက်ဆုံးမှာကိုကြောက်တယ်တဆုံတစ်ခုဖြစ်မှာကိုကြောက်တယ်ကြောက်တော့ကြောက်အဲ့ငွေဟာမိထဲမှာဖွက်ထားတယ်တဲ့အဲ့ကြောင့်ဒီဖွက်ထားတဲ့အရာကိုသူ့အရှင်ကိုပြန်ပြီးတယ်ပြောပြချင်တာကတွားပြီးမှမကုံသွယ်ဘူးရင်းနှီးမြှုပ်နှံမှုမလုပ်ဆောင်ဘူးအဲ့တိုင်းပဲရှိအဲ့ချိန်မှာအပိုက်ငယ်26မှာသူ့အရှင်ကပါပြောလဲဆိုတော့အရှင်ကလည်းရှုငစ်ပင်းရတော်ငယ်သားငါဒီကိုမဆိုင်မပြိုးတော့အရ၌ရွေကိုမကြက်ပဲကိုမဖြန့်ကျဲတော့အရ၌စုတိမ်တတ်ဒီကိုတင်တိဒီမှာနော်မလေးငါငွေကိုပွဲစားလက်တော့အရမေထူတော့အလင်ငါပြန်လာတော့အခါငွေရင်းနဲ့အတူကိုရ၏အခွင့်30ရတဲ့လူကချီးမွမ်းခြင်းမခံဘူးသူအရှင်ကပြောတယ်စုငစ်ပင်းရတော့ငယ်သားတဲ့စုငစ်ပင်းရတော့ငယ်သားနော်ပြင်းလဲပြင်းတယ်စူးလဲစူးတယ်ဆိုတဲ့အရာကသူ့ရဲ့ငွေကိုအမျက်ရအောင်အတူရအောင်မလုပ်ဆောင်လို့အဲ့ကြောင့်သူ့အရှင်ကသူ့ကိုမချီးမွမ်းတော့ဘူးတနည်းနဲ့ပြောရင်ခက်စကားနဲ့ပြောရင်ဆဲတာပေါ့ခက်စကားနဲ့ပြောရင်သူ့ကိုဆဲဟုတ်တယ်ကိုမဆိုင်ပြတော့အရနိုင်ရဲ့တိတ်တယ်ကိုမကြံ့ဖဲတော့အရနိုင်ကိုမဖြန့်ကျဲတော့အရနိုင်စုတိတ်တွေကိုမှန်တယ်ခက်ခဲတယ်တိဟာခက်ခဲတယ်တိမှာကိုကမဆိုင်ဘူးကိုလောက်ဆောင်ဘူးခက်ခဲတယ်ဟုတ်တယ်မှန်တယ်ဒါဆိုရင်ငါငွေဟာတဲ့ပွဲစားလက်ထဲမှာဘာကြောင့်မှတာလဲငါဒီပွဲစားလက်ထဲမှာအဲ့ဒီအရာကိုဒီငွေကိုဒီအခွင့်30ကိုအတူရချင်တယ်အမှန်ကဆိုလိုချင်တာကတော့အဲ့အရှင်ကတော့အတူရချင်တယ်အမျက်ရချင်တယ်သူမြမလောက်ဆောင်နိုင်တော့မှခင်ဗျာရဲ့ခွေအငွေအခွင့်30ကိုပွဲစားလက်ထဲမှာအပ်ပါလားပွဲစားလက်ထဲမှာရင်တော့ပွဲစားတွေကသူတို့အမျက်ရအောင်လုပ်မှာပေါ့အကြောင်းဒီဟာစုငစ်ပင်းကြီးတော့ငယ်သားလို့နော်ပြောချင်းခံတယ်အဲ့ခွတ်30ရတဲ့သူကနော်ရှုံးမှာကိုလည်းကြောက်တယ်သူ့ရဲ့စီးစိမ်ကိုသူ့တခင်အပ်ထားတဲ့အရာကိုရှုံးမှာကိုကြောက်တယ်မလို့ဆောင်ဘူးအဲ့ကြောင့်စုံကြီးပင်းကြီးတော့ငယ်သားလို့မချီးမွမ်းခြင်းမခံဘဲနဲ့တနည်းနဲ့ပြောရင်နော်သူ
သူ့ကိုဆဲချင်းခံတာပေါ့လောကစကားနဲ့အရက်စကားနဲ့ပြောရင်နော်ဆိုတော့အဲ့မှာအဲ့ကြောင့်ငါပြအဲ့ကြောင့်ဒီငွေကိုသူ့ရဲ့အရှင်ကတော့အတူပဲလေရင်းနှီးမြုပ်နှံရမှာမရခမည်းမလောက်ဆောင်နိုင်တော့မှရင်းနှီးမြုပ်နှံဖို့ရန်ပွဲစားလက်ထက်မှာအပ်ပါလားလို့အတူနဲ့ရမှာအဲ့ကြောင့်ဒီသုံးပုတ်ကိုသုံးမှာအခွင့်50အခွင့်20အခွင့်30ရတဲ့သူကခုနရှိမှာပါလေသူတို့ဒီအတီးတီးအစွန်းတတိစီဒီအတိုင်းအစွန်းတတိစီဒီအတိုင်းလေနော်သူတို့မှာအစွန်းတတိစီဒီအတိုင်းအခွင့်50 20 30ဘောနော်အပေးတယ်ဒီကျတော့တက်တာမှလည်းဒီအချက်လေးကိုကြည့်ချင်းအားဖြင့်ဒီကျတော့ယုံကြည်သူတူချင်းစီတိုင်းမှာကိုပြန်ပြီးမှစမ်းစစ်ကြရအောင်ကျွန်တော်လူတိုင်းအားလုံးကကယ်တင်ချင်းရပြီးပြီတနည်းနဲ့ပြောရင်ဘောနကန်ခံစားပြီးတဲ့သူတွေပဲเนาะယုံကြည်သူတွေဟာဘယ်ပုတ်ကိုမစုမီးကြည့်လိုက်ပါကယ်တင်ချင်းရပြီလားရပြီလို့ပြောပါပဲလေဆိုတော့မှန်ပါတယ်ကယ်တင်ချင်းရပြီးရုံနဲ့ဒီနေ့ကျွန်တော်ဟာဒီတိုင်းပဲနေလို့မရဘူးတချို့ကကယ်တင်ချင်းရရင်ပြီးရောเนาะကြိုက်တယ်လို့အပြစ်လုပ်ရင်လည်းရတယ်ကျွန်တော်ကငါတို့ကလူတွေကအပြစ်သားပဲเนาะအပြစ်သားပဲဆိုတော့အပြစ်လောက်တာဘာထူးဘာဆန်းတာလဲလို့တချို့တွေကတုံတင်နေလို့လည်းရှိတယ်မှန်ပါတယ်တော့ဒီလိုကျွန်တော်တိထားဖို့ရဒီဥစ္စာအပြည့်တဲ့သူတွေကအခွင့်50အခွင့်20အခွင့်30ဆိုတဲ့သူတွေကဒီလိုကျွန်တော်ယုံကြည်သူတွေဖြစ်ပါတယ်အဲ့အပြည့်တဲ့အရှင်ကတော့ဒီလိုကျွန်တော်ကိုယ်ွယ်နေတဲ့ဘုရားရှင်ဖြစ်ပါတယ်ဆိုတော့ဒီဘုရားရှင်ကကျွန်တော်အားလုံးကိုအစွမ်းတတိရှိတဲ့အတိုင်းပေးတယ်စုကျေးဇူးမတူညီတဲ့စုကျေးဇူးအတေးသေးပေးထားတယ်အချို့ကတချင်းစုမတတ်ဘူးဂီတပိုင်းဆိုင်ရာမှာလည်းမတတ်ဘူးမကျွမ်းကျင်ဘူးဘာမစုမကျွမ်းကျင်ဘူးစူတာလည်းမရဘူးဒါပေမဲ့သူ့မှာလှုပ်ဆောင်နိုင်တာတော့ရှိတယ်စုကျေးဇူးဆိုတာဟုတ်လားဒီခန္ဓာတစ်ခုလုံးမှာလည်းမတူညီတဲ့အင်္ဂါတွေအမျိုးမျိုးရှိတယ်နှာခေါင်းရှိတယ်ပါးစပ်ရှိတယ်မျက်စိနော်တွားတွေရှားတွေအကုန်လုံးရှိတယ်ဒီဘက်မှာအစာရည်ဗိုက်လည်းရှိတယ်ဆိုတော့ဒီမတူညီတဲ့အင်္ဂါတစ်ခုကိုကျွန်တော်ကအသုံးမဝင်ဘူးဆိုတော့ဒီလက်ကလည်းအသုံးမဝင်ဘူးဆိုတော့လက်ကိုကျွန်တော်ဖြတ်တဲ့ချိန်မှာကိုပဲခံကိုတိုင်းပဲခံစားရတယ်နော်အကြောင်းမတူညီတဲ့စုကျေးဇူးမတူညီတဲ့အစွမ်းတတိတွေကျွန်တော်မှရှိတယ်မဆူတတ်ဘူးမတီးတတ်ဘူးတရားမဟောတတ်ဘူးမဝင်ငါတတ်ဘူးမှန်ပါတယ်တဲ့နီလန်တခုခုတော့ရှိမှာပဲချက်ပြတဲ့ပိုင်းလားလူတွေကိုအဲ့ကျူတဲ့နေရာမှာလားနော်ပေါင်းတင်ဆက်ဆံတဲ့နေရာမှာလားစုကျေးဇူးမတူတဲ့စုကျေးဇူးတို့အတီးတီးပြီးထားတယ်ကိုရထားတဲ့အစုကျေးဇူးအတီးတီးဟာဒီနေ့ကျွန်တော်ပြန်ပြီးမှအတုံးချဖို့ပြန်လဲအတုံးချဖို့ဖျားအတွက်ပြန်လဲအတုံးချဖို့ဒီနေ့ကျွန်တော်ဖျားကဒီနေ့ကျွန်တော်ကိုလိုချင်တာဖြစ်ပါတယ်ပြီးကဲတင်ချင်းဆိုတဲ့အခါမဲ့ကိုလည်းအားလုံးလူသားတိုင်းကိုပြီးမဝင်ငါတဘူးမဟောတဘူးဆိုပေမဲ့လည်းဒီကျွန်တော်လှုပ်ဆောင်ခြင်းအများကြီးရှိတယ်ပြီးကံပိုင်းမှာတော့လည်းကောင်းနော်ဆိုတော့တငယ်ချင်းတွေကိုခေါ်ဖိတ်တဲ့နေရာမှာတော့လည်းကောင်းဆုတောင်းပေးခြင်းအဖြစ်တော့လည်းကောင်းအများကြီးဒီနေ့ကျွန်တော်လှုပ်ဆောင်ပါဝင်လုပ်ရတယ်ဒီဣဝံဂေလိဖခင်ရဲ့ဣဝံဂေလိတာသနာဆိုတာဆရာတွေပဲဟောဖို့ဆရာတွေပဲဝင်ခါဖို့ဒီနေ့ကျွန်တော်တမန်ကျမ်းစာထဲမှာမဖော်ပြပါဘူးသူ့ကိုယုံကြည်လက်ခံတဲ့တာသမီအားလုံးဟာဒီနေ့ကျွန်တော်အစွမ်းတတိရှိတဲ့နေရာမှာပါဝင်ဖို့ဒီနေ့ကျွန်တော်ဖခင်ကဒီနေ့ကျွန်တော်အားလုံးကိုအလိုရှိတာဖြစ်ပါတယ်နော်အစွမ်းတတိရှိတဲ့အတိုင်းတော့ပြောတယ်ကျွန်တော်အစွမ်းတတိရှိတဲ့အတိုင်းလှုပ်ဆောင်ဖို့ရန်လိုအပ်တယ်နော်ဒီရှင်ယောမဩဝါဒစာထဲမှာဆိုတော့အစွန့်ကျဲခြင်းနဲ့စွန့်ကျဲခြင်းကိုဝင်ရတဲ့တော်သူတွေလက်လူစုစွာစွန့်ကျဲရမယ်အုတ်ချုပ်တော်အစွန့်တတိရှိတဲ့ဒီလိုကျွန်တော်လှုပ်ဆောင်ဖို့ရန်ဖြစ်ပါတယ်ဆိုတော့တနည်းကြရဒီနေ့ကျွန်တော်ငယ်သားရဲ့အရှင်လူမျိုးကျွန်တော်ရဲ့ကူးကွယ်တဲ့ဖျားခင်ကဒီနေ့ကျွန်တော်အားလုံးကိုပြန်ပြီးမှစရင်ပြန်ယူတော့ကျွန်တော်ဘာလို့ဆောင်မလဲ
လောက်ဆောင်ချက်မရှိဘူးကောင်းကင်နိုင်ငံတော့ရောက်တယ်ဖလောက်ဆောင်ချက်ပြီးကန်ချင်းဘာမှလည်းမရှိဘူးဖခင်ရဲ့အမှုတော်အတွက်တာဒနာအတွက်ဆိုလည်းဘာမှလောက်ဆောင်မှုလည်းမရှိကယ်တင်ချင်းတစ်ခုလေးပဲရအပေငရဲကနေလွတ်တဲ့နီလန်တစ်ခုလေးပဲဒီလိုကျွန်တော်ရှိမယ်ဆိုရင်တော့ကောင်းကင်နိုင်ငံရောက်တော့ဒီမတာမှကျွန်တော်ဟာအရှိတကွဲအကျိုးနဲ့ပြန်ဖြစ်မှာပေါ့နော်လောက်ဆောင်ချက်လည်းမပါနော်အကြောက်ဒီနေ့ကျွန်တော်ယုံကြည်သူတအိုးချင်းစီတိုင်းမှာကယ်တင်ချင်းရယုံနဲ့မကြည်နှက်ကြပါနဲ့ကယ်တင်ချင်းတစ်ခုလေးရယုံနဲ့ကိုယ့်ကိုဝန်တာပီတိမဖြစ်ကြပါနဲ့အချိန်ရှိတဲ့ချိန်မှာနော်အချိန်ရှိတဲ့ချိန်မှာဒီနေ့ကျွန်တော်ရဲ့ဝိညာဉ်မကုံဆုံးခင်လေးမှာဝိညာဉ်မထွက်ခင်လေးမှာဖခင်ရဲ့အမှုတော်မှာဘယ်နေရာကနေကျွန်တော်လှုပ်ဆောင်မလဲဘယ်ကန္တာကနေပါဝင်ကြမလဲနော်ကျွန်တော်မှာစုကျေးဇူးအသေးသေးပြီးထားတယ်တာလန်ဆိုတဲ့နော်တာလန်ဆိုတဲ့စုကျေးဇူးကျွန်တော်အမျိုးမျိုးကျွန်တော်ပြီးထားတယ်အခုဒီမလေးရှားမှာဆိုကျွန်တော်ဒါသဘောကျတယ်တရုတ်တွေဒီမလေးရှားနိုင်ငံမှာတို့တာဒနာထူဖို့တယ်နော်တို့မှာဒီဂျောဟဘာတို့မှာဆိုလက်ဒီကျွန်တော်မြန်မာမီစီတို့ဗီယက်နမ်တို့နော်နေပါလတို့ဘင်္ဂလားတို့ဟင်ဂျာတို့များကြီးတာဒနာတွေပြုတယ်တို့ငွေကြီးအဖြစ်တာဒနာပြုတယ်ဟုတ်လားဒီတရုတ်တွေကတော်တော်လေးတာဒနာထဲမှာအင်မတန်မှပါဝင်စက်ကနေကြတယ်မြန်မာပြည်မှာလည်းပါဝင်ကြတာပဲမြန်မာပြည်တချို့လည်းရှိတယ်မြန်မာပြည်မှာတချို့တွေပါဝင်လွယ်လှုပ်ဆောင်တာဒနာလှုပ်ဆောင်လွယ်ရှိတယ်တချို့တွေကြတော့စီးပွားရေးအရာနဲ့လှုပ်ဆောင်တဲ့သူလည်းရှိတယ်နော်စီးပွားရေးအရာနဲ့လှုပ်ဆောင်တဲ့သူတွေရှိတယ်တချို့တွေကြတော့တကယ်နော်ဒီတာဒနာအတွက်ဆိုမှတကယ်ရင်းပြီးမှသူတို့ရဲ့ငွေကြီးမစားရမတော့ရပဲနဲ့တာဒနာအတွက်အမှုတော်အတွက်ဤဝန်ကြီးလေးအတွက်သူတို့ဒီကလူတန်းကြတယ်နော်ဒီတရုတ်ဒီမလေးရှားမှာတရုတ်တွေလည်းမြန်မာပြည်မှာလည်းတချို့တွေလည်းလှုပ်ဆောင်ကြပါတယ်ဘယ်လိုပဲဖြစ်ဖြစ်သူတို့ကမဟောတတ်မဝင်ငါတတ်ဘာသာစကားတို့မတူပြီမဲ့လေသူတို့နှုတ်ဆောင်သူတို့နှုတ်ွယ်ကနေငွေကြီးအဖြစ်သူတို့တာရဏအတွက်သူတို့ပါဝင်တာဒီအရာကအင်မတန်မှကောင်းတဲ့အရာဖြစ်ပါတယ်အဲကြောင့်ဒီနေ့ကျွန်တော်ရှိတဲ့နေရာမှာကိုပါဝင်တဲ့နေရာမှာကိုစက်ကပ်တဲ့အတင်းတော်မှာကိုရှိတဲ့နေရာဒေသအနောက်နိုင်ငံမှာပဲနေနေစင်ကာပူကိုရီးယားဂျပန်မှာပဲနေနေထိုင်းမှာပဲနေနေတရုတ်ပြည်မှာပဲနေနေမြန်မာပြည်မှာပဲနေဒီမလေးရှားမှာပဲနေနေအိန္ဒိယပြည်မှာပဲနေနေအစွမ်းတတိစီဒီအတိုင်းဒီကျွန်တော်လှုပ်ဆောင်ဖို့လိုအပ်တယ်။ဒီနေ့ကျရင်ကျွန်တော်အရှင်ကစရင်ယူဦးမယ်။ကောင်းကင်နိုင်ငံရောက်တဲ့ချိန်မှာငါအတွက်တင်ပါလို့ခဲ့တယ်လို့ဒီစုကိုယ်တိုင်မေးခဲ့မယ်ဆိုဒီကျွန်တော်ဘာမှတချို့တွေဘာမှဖြေရှာမရှိဘူးခတွင်းမဲ့တွေဖြစ်ကုန်မယ်အားလုံးယုံကြည်သူတွေနော်အများဖြစ်ခတွင်းမဲ့ဖြစ်ကုန်မယ်ကောင်းကင်နိုင်ငံရောက်တော့ဘာမှလှုပ်ဆောင်တာလည်းမရှိကဲတင်ချင်းတခုလေးပဲရပြီးမှနော်လှုပ်ဆောင်တာလည်းတခုမှမရှိဘူးဘာနဲ့တူလဲဆိုတော့ခရစ်သခင်ယေရှုအသေးခံတဲ့ချိန်မှာသူ့ရဲ့အနာမှာနော်နေရောက်ရှိတယ်တခုတည်းမြနေရောက်ရှိတယ်တခုတည်းမြနေရောက်ရှိတဲ့အရာထဲမှာတယောက်ကတော့ကဲတင်ချင်းရသွားတယ်ဒီထားတယ်နိချင်းမင်္ဂလာလည်းမခံအားဘူးသူကမဟုတ်လားသူလှုပ်ဝါကားတိုင်းမှာတေခါနီးမှသူဘောနကိန်းရတယ်ဆိုတော့စဉ်းစားကြည့်နိချင်းမင်္ဂလာလည်းမခံအားဘူးသူ့ရဲ့အလုပ်ဆောင်ချက်ကသူ့ရဲ့အလုပ်အကင်ကပါလဲဆိုတော့တခုတည်းမြလူတွေကိုတတ်တယ်ခိုးတယ်လူတွေပျက်စီးလူယူတယ်ဘာမှသူ့ရဲ့အတ္တတာမှာကောင်းချက်တခုမှမရှိဘူးဒီထားတယ်ဖျားနိုင်ငံတော်မှာလည်းမပါဝင်ဘူးဝေးလာဝေးဘုရားကြောင့်လည်းတက်ဖို့မှာမဟုတ်ဘူးဆယ်ဖို့တဖို့လည်းပေးမှာမဟုတ်ဘူးအလုံးငွေလည်းပေးမှာမဟုတ်ဘူးရှာသမားအတွက်ဆိုလည်းသူစွတ်တောင်းမှာမဟုတ်ဘူးတီးချတယ်ဆိုတော့ကြည့်မယ်ဆိုရင်သူကနှုတ်ဆုံးတော်ရင်မှာသူအတက်မကုန်ခင်လေးမှာကယ်တင်ချင်းတော့ရတယ်ဒါပေမဲ့ကောင်းကင်နိုင်ငံရောက်ရင်တော့သူလက်ချီတက်တဲ့နယ်ပဲရောက်တယ်နော်ဘာမှလှုပ်ဆောင်ခြင်းမပါဘူးအမှုတော်မှာလည်းမပါဝင်မစက်ကဆိုတော့ကယ်တင်ချင်းတခုလေးပဲရသွားတယ်လက်ချီတက်နဲ့ပဲကောင်းကင်နိုင်ငံရောက်သွားမယ်နော်ကျွန်တော်တနေ့ကျကောင်းကင်နိုင်ငံရောက်တော့အဲ့လိုကိုပြန်မိလို့ရတယ်ပြန်မိကြပါနော်ဘာမှသူ့မှာလှုပ်ဆောင်ချက်မရှိဘူးတီးချတယ်ဘာလို့မလဲသူကလက်ခုပ်ပဲတီးမယ်
သူများတွေစုယူတယ်သူကလည်းခောက်တီးတယ်လက်ခောက်တီးတဲ့အဖွဲ့မှာပဲပါမယ်နော်ဒီနေ့ကျွန်တော်ယုံကြည်သူတွေကနေ online ကနေကြည့်စုအားပေးတဲ့သူလဲတချို့တွေကျွန်တော်ထင်တယ်လက်ခောက်တီးတဲ့အဖွဲ့တွေပဲပါဝင်မယ်လို့လည်းထင်တယ်နော်အားလက်ခောက်တီးပြီးမှကိုယ်အလဲမရဘူးကိုယ်အလဲကြိုင်စုလဲယူမဲ့အားလဲမရှိဘူးဘာတော့ဘယ်ရှိမလဲအသက်ရှင်တဲ့ချိန်မှာလုံးမလောက်ဆောင်တာတဏှာအတွက်ငွေကြီးအားဖြစ်လဲမပါဝင်အလုံးငွေအားဖြစ်လဲမထဲ့ဝင်စုတောင်းခြင်းအားဖြစ်လဲမပါဝင်တွားပြီးမှမယုံကြည်သူလည်းတွေ့တဲ့ချိန်မှာလည်းဣဝံဂေလိဆိုတဲ့စကားတန်တော်ခရိယာယုံကြည်သူတော့ယုံကြည်သူပဲဆိုတော့အဲ့မှာတနည်းကျကျွန်တော်ကောင်းကင်နိုင်ငံရောက်တဲ့ချိန်မှာအဖရဲ့အိမ်တော်ရောက်တဲ့ချိန်မှာသခင်ယေရှုကကျွန်တော်ကိုပြန်ပြီးမှမေးမယ်ငါအတွက်တင်ပါလို့ခဲ့လေငါကတော့တင့်အတွက်အသက်ကိုစွန့်ပြီးမှတင့်ကိုငါကယ်တင်ခဲ့တယ်တော့သခင်ယေရှုကပြောငါအတွက်တင်ပါလို့ခဲ့လေမိခွင့်မြင့်ချင်တယ်တခင်ယေရှုကငါအတွက်တင်ပါလို့ခဲ့လေလို့မိခဲ့မယ်ဆိုရင်ဒီကျွန်တော်ဘာဘယ်လိုဖြေမလဲအဲ့ကြောင့်ဒီနေ့ကျွန်တော်အသက်ရှင်တဲ့ချိန်မှာကျွန်တော်ဝိညာဉ်မထွက်ခင်လေးမှာကိုယ်ရှိတဲ့နေရာကနေတစ္ဆာရှိခုနအခွင့်50ရတဲ့သူလိုမျိုးအခွင့်20ရတဲ့သူလိုမျိုးတွားပြီးမှရင်းနှီးမြှုပ်နှံဖို့လိုအပ်တယ်အခွင့်30ရလိုမျိုးမဟုတ်ဘဲနဲ့အခွင့်30ရတဲ့သူကတော့တွားပြီးမှမကုန်တွေ့ဘူးစူးရပြင်းရတော့ငယ်သားလို့ပြောချင်းခံတယ်ပြင်းတာပေါ့ဖခင်ရဲ့အမှုတော်မှာပြင်းတယ်ဆိုရင်တော့ဒီလိုကျွန်တော်ဘာမှအောင်မြင်မှာမဟုတ်ဘူးပြင်းလို့မရဘူးကျွန်တော်ကိုယ်တိုင်လည်းပြင်းလို့မရဘူးကျွန်တော်ဒီမှာကျေးဇူးတော်ကြောင့်ဒီမှာမလေးရှားမှာအမှုတော်မှာပါဝင်ရခွင့်ရတယ်အတင်းတော်မှာဥဆောင်ခွင့်ရတယ်ကျွန်တော်ကိုယ်တိုင်လည်းပြင်းလို့မရဘူးနော်အကြောင်းဒီနေ့ကျွန်တော်ဒီမှာရှိတဲ့သူတွေကျွန်တော်ဥစ္စာကျွန်တော်မှာရှိတဲ့တာလန်ကိုဖခင်ကအကုန်လုံးကျွန်တော်ကိုပြီးတာလန်ကိုစီရှိတယ်အစွမ်းတတိကျွန်တော်မှာကိုစီရှိတယ်ကျွန်တော်မှာသူရှိတဲ့အရာကိုဒီနေ့ကျွန်တော်အသက်ရှင်တဲ့ချိန်မှာကိုရှိတဲ့နေရာမှာဖခင်ရဲ့ဘုန်းတော်အတွက်ပါဝင်ကြရအောင်လှုပ်ဆောင်ကြရအောင်တတိကျရင်ကောင်းကင်နိုင်ငံရောက်တဲ့ချိန်မှာကျွန်တော်ခမဲတော်ရဲ့ချီးမွမ်းခြင်းခံတယ်တာရုတစ္ဆာရှိသောငယ်သားကောင်းလို့ခေါ်ခြင်းခံတယ်တာရုတစ္ဆာရှိသောငယ်သားကောင်းဖြစ်ဖို့ရကျွန်တော်ဘာလုပ်ရမလဲအစွမ်းတတိရှိတဲ့အတိုင်းကျွန်တော်လှုပ်ဆောင်ကြရအောင်လက်ချီတဲ့နဲ့ပဲဒီနေ့ကျွန်တော်ကောင်းကင်နိုင်ငံမှာပြန်ရောက်မယ်နော်အများကြီးကျွန်တော်ယုံကြည်သူတွေအခုဒီမှာငယ်သားအခွင့်30ရတဲ့သူကိုသူ့အရှင်ကဘာပြောလဲသူကြောင့်ငွေအခွင့်30ကိုထူသူရဲ့လက်မှနှုတ်ကြသူကိုပေးကြဟာဘလို့ဆူရလဲအခွင့်30ရှိရတဲ့သူကိုသူ့ရဲ့ရှိတဲ့ကိုနှုတ်လိုက်ပါတဲ့တရားရတဲ့သူကိုပေးပါတဲ့အကြောင်းမူကားအကျဉ်သူတွေရတတ်၏ထူသူ၌ကြွယ်ဝပြည့်စုံစေခြင်းကပေးအောင်မည်အကျဉ်သူတွေဆင်းရဲထူသူ၌ရှိသည်မြတ်ကိုပင်နှုတ်လိုက်မယ်ဟာ60ကောင်းတယ်နော်အခွင့်30ရတဲ့သူကိုသူရှိတဲ့30တောင်မှနှုတ်ပြလိုက်အခွင့်50ရတဲ့သူတွေအခွင့်100လေအခွင့်100ရှိရရှိသည်မြတ်ကိုပင်နှုတ်မယ်တဲ့ထူသူတွေရတတ်၏ထပ်ပေးမယ်တဲ့ထူတူ၌ကိုပင်ရှိတဲ့မြတ်ကိုနှုတ်ပဲတဲ့အဲ့ဆရာတပါးပြောတယ်တော့တစ်ဖက်မှာဟာလဲဟာတာပေါ်ရေးချင်းတယ်ရှိတဲ့မြတ်ကိုပင်နှုတ်တယ်ပြောတော့အမွှေးတော်မကြံမဲနဲ့အကုန်နှုတ်ပြလိုက်ပါတယ်အဲ့ဒါတော့ကျမ်းစာမှာတော့အတိအကျမပေါ်သေးတော့တချို့ဆရာသမားတော်လူပြောတယ်ဆရာသမားတယောက်ပြောတာပေါ့နော်အမွှေးကိုတော့မကြံမဲနဲ့နှုတ်ပြလိုက်မယ်တဲ့ဒီမှာကျမ်းစာမှာတော့ရှိတဲ့မြတ်ကိုပင်နှုတ်မယ်တဲ့သူ၌ရှိတဲ့မြတ်ကိုပင်နှုတ်မယ်တဲ့အမွှေးတော်မကြံမဲနဲ့နှုတ်မယ်တဲ့ဖြစ်နိုင်ပါတယ်ရှိသူ့မှာရှိတဲ့ຢာကိုအကုန်လုံးနှုတ်ပြီးမှအခွင့်တရားရတဲ့ကိုရပေးမယ်ကြည့်ဒီနေ့ကျွန်တော်ပိုင်ဆိုင်ထားတဲ့စုကြည်စုကိုရှိတဲ့အရာလေးကိုဒီနေ့ကျွန်တော်ပြန်ကြောက်ဆိုတနည်းကျဖျားကပြန်နှုတ်ပြလိုက်မယ်နော်ပြန်ရောက်တိတ်မယ်ဆိုကျွန်တော်ဘာမှလုပ်ဆောင်လို့မရတော့ဘူးမတတ်နိုင်တော့ဘူးအခုကျွန်တော်ရှိတဲ့ကျွန်တော်မှာပိုင်ဆိုင်ထားတဲ့စုကြည်စုတွေပိုင်ဆိုင်ထားတဲ့ငွေကြေးဖြစ်စီအချိန်ပဲဖြစ်စီ
နော်အချိန်နာရီအားလုံးကိုလည်းဒီနေ့ကျွန်တော်ဖခင်ခင်ရှင်မှာအနံ့ကြရအောင်အဲကြောင့်အတုံးမရတော့ထူငယ်သားကိုငိုကြွေးခြင်းအန်တော့ကဲချက်ချင်းရှိရာပင်အရက်မောင်မိုက်ထဲတော့နှင်ထုတ်လိုက်ကြဟုစီရင်တော်မူ၏အဲ့အတုံးမရတဲ့ငယ်သားအန်တော့ကဲစိတ်ချင်းငိုကြွေးခြင်းနေရာမှာချလိုက်တာဒီနေ့ပြောပြချင်တာကတော့ဗာလဲဆိုတော့ဖခင်ကသူ့ကိုအခွတ်30ပဲဖြစ်အခွတ်30ပဲဖြစ်20ပဲဖြစ်50ပဲဖြစ်ရင်းနှီးမြုပ်နှံဖို့ရအမျက်ရအောင်အတူရအောင်ဒီနေ့လှုပ်ဆောင်ရမှာဖြစ်ပါအဲကြောင့်အဲ့အတုံးမရတဲ့ငယ်သားဒီနေ့ကျွန်တော်ယုံကြည်သူလည်းအတုံးမရတဲ့ငယ်သားလို့ခေါ်ချင်းခံတယ်လားခေါ်ချင်းမခံအောင်နော်ဒီကြတာကတော့အန်တော့ကဲချင်းနေရမှာသူတငယ်မင်္ဂလာဆောင်ပွဲမှာတော့ဝင်လို့ရမှာမဟုတ်ဘူးငရဲပြီးတော့မကြပါဘူးကောင်းကင်ဆိုတာတချို့က9ထပ်ရှိတယ်တချို့က3ထပ်9ထပ်လည်းရှိတာပေါ့နော်အန်တော့ကဲချင်းနေရမှာဆိုတော့သူတငယ်မင်္ဂလာဆောင်ပွဲမှာတော့ဝင်ခွင့်ရမှာမဟုတ်ဘူးသူတငယ်မင်္ဂလာဆောင်ပွဲမှာဝင်ခွင့်ရတဲ့သူကတော့ကယ်တင်ချင်းရမယ်လှုပ်ဆောင်ချင်းအမှုတော်မှာပါဝင်ခြင်းတရဏပြုခြင်းဆိုတဲ့အရာတွေเนาะကျွန်တော်တို့ရအောင်ဆိုအန်တော့ကဲချင်းဆိုတာဒီအမှလည်းခက်ခဲတဲ့နေရာတွေရှိအောင်ရှိတယ်เนาะဒီပြတဲ့ကျမ်းထဲမှာကျွန်တော်ကောင်းကင်နိုင်ငံလို့ပြောတဲ့ချိန်မှာအကုန်လုံးကဒီကျွန်တော်သူတငယ်မင်္ဂလာဆောင်ပွဲလို့လည်းရှိတယ်ပြတဲ့ကျမ်းထဲမှာကြည့်မယ်ဆိုရင်သူတငယ်မင်္ဂလာဆောင်ပွဲထဲမှာဝင်တဲ့တူတွေခရစ်ယုံကြည်သူခရိယန်ဖြစ်ပြီးမှကယ်တင်ခရိယန်ဖြစ်ပြီးမှကယ်တင်ချင်းလို့ရတယ်ဒါမဲ့နေတယ်သူများသူမယားကိုပြစ်မှားတယ်သူများပစ္စည်းခိုးတယ်မဟုတ်မမှန်တက်တေလီခါနဲ့ပြတဲ့ကျမ်းထဲမှာပြန်ကြည့်ပါအဲ့လူမျိုးတွေကသူတငယ်မင်္ဂလာဆောင်ပွဲမှာဝင်လို့ရမှာမဟုတ်ဝင်ခွင့်မရဘူးအခုသူလည်းကြည့်ကယ်တင်ချင်းလို့ရတယ်အဲ့အခွတ်30ရတဲ့သူကဒါမဲ့အန်တော့ကဲတဲ့နေရာမှာသူ့ကိုချလိုက်ဒီနေ့ပြောပြချင်တာကတော့သူတငယ်မင်္ဂလာဆောင်ပွဲမှာရောက်တဲ့သူတွေအခုဒီနေ့ကြောက်ယုံကြည်သူတွေရှိတယ်နော်ကယ်တင်ချင်းခံစားပြီးမှအပြစ်လုပ်တယ်ကယ်တင်ချင်းခံစားပြီးမှသူ့မယားကိုပြစ်မှားတယ်တခြားမင်္ဂလေးနဲ့ဖုတ်ပြန်တယ်တခြားယောက်ျားလေးနဲ့ဖုတ်ပြန်တယ်ဒီချင်းတော့တင်းတော့ငရဲပြီးတော့မသွားပါဘူးဒါမဲ့သူတငယ်မင်္ဂလာဆောင်ပွဲတော့ခွင့်မရမှာမဟုတ်အဲကြောင့်ကောင်းသောအကျင့်ကိုကျင့်ပါလို့ပြောတဲ့အရာကဒီနေ့ကျွန်တော် number 1အတွက်ကောင်းသောအကျင့်ကိုကျင့်ဖို့ဒီရတယ်ဒီနေ့ကျွန်တော်ယုံကြည်သူခရိယာန်ဖြစ်ပြီးမှကိုရှိတဲ့နေရာမှာတန်တန်ရှင်းရှင်းနဲ့တစ္ဆာရှိစွာနဲ့ပဝန်းကျင်မှာနော်ဖုတ်ပြန်ပြည့်စည်နေကြတယ်ဒီကျွန်တော်ယုံကြည်သူတဝတယောက်ကြတော့မဖုတ်ပြန်မှုမပြည့်စည်ဘူးတစ္ဆာရှိစီအသက်တာတန်ရှင်းပြီးမှမာမန်ကန်ကအသက်ရှင်တဲ့သူတွေကကျင်းတည်တယ်သူတငယ်မင်္ဂလာဆောင်ပွဲတော့ခွင့်ရပြတဲ့ကျမ်းထဲမှာပေါ်ပြတဲ့အတိုင်းအဲကြောင့်ဒီနေ့ကျွန်တော်သူတငယ်မင်္ဂလာဆောင်ပွဲမှာရောက်ခွင့်ရကယ်တင်ချင်းခံစားပြီးမှအပြစ်မလုပ်ဘူးခုကြံခုဝဲနဲ့အရက်တော့တယ်ပြတော့တယ်ခုကြံခုဝဲနဲ့မင်္ဂလေးနဲ့အတူနေတယ်ယောက်ျားနဲ့အတူနေတယ်အဲ့လိုမျိုးယုံကြည်သူများကြီးရှိတယ်ဒီနေ့ကျွန်တော်အဲ့လိုမျိုးမရှိဘူးအဲကြောင့်ကောင်းသောအကျင့်ကိုကျင့်သောသူမျိုးတွေကလူလိုဖြစ်စေကြုံဖြစ်စေတခင်ပြလက်၌အကျိုးကိုခံစားရမယ်တဲ့ဒီဖက်ထဲမှာပေါ်ပြတယ်အဲကြောင့်ဒီနေ့ကျွန်တော်ဒီမှာအပ်ပြီးတဲ့စုကျေးဇူးတာလန်ကိုမှရှိတဲ့တာလန်စုကျေးဇူးတွေကိုပြန်လဲအသုံးချပါပြန်လဲဖရားရဲ့ဘုန်းတော်ထင်ရှားဖို့ဒီနေ့ကျွန်တော်အသုံးချကြရအောင်နော်မဟုတ်တဘူးမပြောတဘူးမလို့တဘူးဆိုတဲ့အရာတွေကိုဒီနေ့ကျွန်တော်အကြောင်းပြချက်ဒီမရှိဘဲနဲ့ကိုရှိတဲ့နေရာမှာတစ္ဆာရှိတော့ပါဝင်ကြရအောင်ဖခင်ကဒီနေ့ကျွန်တော်အားလုံးတာလန်နော်ကိုစီအစွမ်းတပိစီတဲ့အတိုင်းစုကြည့်လို့ကျွန်တော်အပိတာဖြစ်ပါတယ်ဒီနေ့ကျရင်ခရစ်တော်ကကျွန်တော်ကိုပြန်ပြီးမှမေးတဲ့အချိန်မှာကျွန်တော်မှဘာမှပြောရှာမရှိဘဲနဲ့လက်ချီတဲ့နဲ့ပဲကောင်းကင်နိုင်ငံရောက်တယ်နောက်ဆုံးကျွန်တော်နော်ဒီတခုလေးကိုပြောပြီးမှကျွန်တော်ဆုံးသတ်မယ်လက်ချီတဲ့နဲ့ပဲကောင်းကင်နိုင်ငံရောက်မယ်ဆိုတဲ့တခြင်း hymn song ပေါ့နော်လက်ချီတဲ့ empty handed ဆိုတဲ့လက်ချီတဲ့နဲ့ပဲကောင်းကင်နိုင်ငံတော့သွားမယ်ဆိုတဲ့ hymn song ဆက်တဲ့သူကကျွန်တော်မမားဘူးဆိုရင် David Livingstone ရဲ့တငယ်ချင်းလား
David Livingstone ရဲ့တင်ငယ်ချင်းဘောနော်ဆရာတစ်ပါးပြောဖို့တဲ့ကြားပြီးအဲ့ဒါကြောင့်ဆရာတစ်ပါးသူပြောဖို့တာကတော့ David Livingstone နဲ့သူ့တင်ငယ်ချင်း2ယောက်ဒီ USA မှာကျန်းစာကျောင်းတဲပြီးမှကျန်းစာကျောင်းပြီး2ယောက်စလုံးကျန်းစာကျောင်းအတူတူတက်တာကျန်းစာကျောင်းပြီးတဲ့ချိန်မှာ2ယောက်စလုံးကတာဒနာမှာဆက်ကပ်ဖို့ David Livingstone ကြတော့သူကတာဒနာဆက်ကပ်ဖို့တာဒနာပြုတ်ဖို့ရ missionary တွားဖို့ရဘယ်မှာဆက်ကပ်လဲဆိုတော့အာဖရိကနိုင်ငံအခုဆက်ကပ်သူ့တငယ်ချင်းကြတော့တငယ်ချင်းရဲ့အာဖရိကနိုင်ငံတော့မတွားနဲ့အာဖရိကနိုင်ငံဆိုတာအားလုံးတည်တဲ့အတိုင်းပါပဲအမောင်းနေပြီနော်အဲ့မှာဘယ်သူမှဆိုတွားတဲ့သူတွေနော်အပြန်လန်းအထွက်လန်းမရှိဘူးပြန်လာမဲ့ထွက်တဲ့ချိန်မရှိဘူးပြောပြချင်တာကအဲ့မှာတွားတဲ့သူတိုင်းအားလုံးဟာသူတို့အာဖရိကလူမျိုးတွေကသူတို့ကိုတပ်ပြီးမှအသားစားကြတယ်လူသားစားအမျိုးအင်မဟောင်းနေနေဖြစ်တဲ့အာဖရိကနိုင်ငံဆိုတာအခုနောက်ပိုင်းမှာတာနာတွေအများကြီးထွန်းကားလာတာနော်လူနေမှုအစင်တန်းလည်းမရှိဘူးသူတို့ရဲ့ဝက်စားစီနော်မရှိတိတ်မရှင်းပြောပါဆိုသူတို့ဝက်စားစီပုံကတိတ်တို့မှာဝက်စားတိတ်မဝက်ဘူးရီတော်မှတိတ်မချိုးဘူးအဲ့လောက်ထိအမောင်နယ်နေဖြစ်တဲ့အာဖရိကဆိုတာအဲ့ကြောင့် David Livingstone ကအဲ့မှာတော့ပွားဖို့သူဆက်ကပ်ပြီးသူတငယ်ချင်းကမတွားနဲ့လို့တားတယ်မဟုတ်တငယ်ချင်းအမှုတော်မှာပါဝင်ဖို့ငါဆက်ကပ်ပြီးသားဘုရားရှင်မှာငါဆက်ကပ်ပြီးသားအကြောင်းငါတွားမယ်ဆိုတော့ David Livingstone ကသူ့တငယ်ချင်းတားတယ်ဆိုတော့မရဘူးသူတွားတာပဲတွားတယ်အဲ့မှာအာဖရိကနိုင်ငံမှာရောက်တော့ခုနသူ့တငယ်ချင်းထင်ထားတဲ့အတိုင်းမဟုတ်ဘူးအဲ့မှာရောက်တော့အဲ့အာဖရိကလူမျိုးတွေကအဲ့ David Livingstone ကိုသဘောကျသူအဲ့မှာအင်ဝန်ကြီးလေးတွေဝင်လာတယ်မမှားဘူးဆိုရင်သူပထမဆုံးတရဏပြုရလို့ပြောလို့လည်းရတယ်မမှားဘူးဆိုနော်ဆိုတော့ခုနှစ်ကြတော့ကျွန်တော်မမေ့တော့တချို့ကကျွန်တော်တို့တည်လို့များရှိမှာပဲနော်ဆိုတော့အဲ့မှာသူထင်ထားတဲ့အတိုင်းမဟုတ်ဘဲနဲ့အဲ့မှာရောက်တော့လူတွေကသူ့ကိုတအားသဘောကျတယ်အင်ဝန်ကြီးလေးဝင်လာတယ်ခရစ်တော်ရဲ့အကြောင်းသက်သေခံတယ်အော်ဆရာကောင်းတဲ့အရာလူတွေတော်တော်များများပြောင်းလဲတယ်နှစ်ပေါင်းအကြာကြီးနေတာပေါ့နော်နေတယ်အဲ့မှာတဏှာပြုတ်တယ်အဲ့အာဖရိကလူမျိုးတွေကလည်းသူ့တအားသဘောကျတယ်ကြိုက်တယ်သူ့အောင်မင်းလာနာမည်ကြီးပဲယေရှုရဲ့အင်ဝန်ကြီးလေးကြောင့်သူကအောင်မြင်တော်သူဖြစ်တယ်နာမည်ကြီးလာတယ်ဆိုတော့အဲ့မှာကြားလာတဲ့အချိန်မှာနော်ကျမ်းမာရေးကြောင့်လားတစုံတစ်ခုကြောင့်လားသူအဲ့မှာဆုံးသွားတယ်မဆုံးခင်သူ့အသက်မဆုံးခင်လေးမှာသူဘာကိုပြောလဲသူဘာကိုမှာလဲဆိုတော့ငါရဲ့နှလုံးကိုဒီမေတော်ရဲ့နိုင်ငံအာဖရိကနိုင်ငံမှာနေရာမှာတကြိုပါငါရဲ့ယုတ်ကလတ်အလောင်းကြတော့ငါရဲ့မွေးတဲ့ USA မှာအမေရိကန်မှာပို့ပေးပါ USA မှာပို့ပေးပါသူမတိခင်လေးမှာအာဖရိကလူတွေဆိုတာသူမှာတဲ့အတိုင်းပဲသူ့နှလုံးကိုယုတ်မှာအဲ့နေရာမှာတကြိုလိုက်သူ့ရဲ့ခန္ဓာကြတော့ယုတ်ကလတ်ကြတော့ USA မှာနော်ပြန်ပြီးမှအဲ့မှာတို့ဒီလီနဲ့ပြန်ပြီးမှခေါ်ဆောင်တယ်ဆိုတော့နှစ်ပေါင်းကြာတဲ့ချိန်မှာအဲ့မှာသူကအောင်မြင်လာတဲ့အင်မတန်မှနာမည်ကျော်ကြားတဲ့ပုဂ္ဂိုလ်အင်ဝန်ကြီးလေးဆရာ David Livingstone ဆိုတာအင်မတန်မှနာမည်ကြီးတယ်ဆိုတော့သူတည်ပြီးသူ့ရဲ့ရုပ်ကလပ်တော်မှာလင်ကွန်းထဲမှာလူတိုင်းကသူ့ကိုတွားကြည့်ဆိုတယ်နော်တည်ပြီးသားသူ့ရုပ်ကလပ်တော်မှာလူတွေကတကြိုတယ်အသက်ရှင်ပြည့်စုံဘယ်လောက်ထိကြိုဆိုမလဲနော်တည်ပြီးသားတော်မှာသူတွားပြီးမှကြိုဆိုတယ်လူတိုင်းကတွားပြီးမှကြိုဆိုတဲ့အချိန်မှာကြိုဆိုတယ်ဆိုတော့အဲ့မှာလူတိုင်းကသူ့ကိုကြိုဆိုတော့တချို့တွေကဝမ်းနေကြတယ်ငိုကြတယ်အဲ့မှာအဖိုးကြီးတယောက်မဟုတ်စမွေးလာရှိကြီးပဲပြူပြီးစပင်လက်ဖြူပြီးကောလုံးအိုလာပြီးအဲ့လူကလည်းအကြီးကျယ်ငိုပြီးမှငိုတယ်အကြီးကျယ်ငိုတယ်
โอ้งาการเล็ดชีตเต็นเลยเว้ก้องกินในงานโตก้องกินในงานกูโยมไหมคู่งานติงเงชินเดวิดเลวินสตองจารอก้องกินในงานก้องกินในงานเยอะเลยใช่ไหมตู้อัดเวสู้เล็ดตระพูรีอเมียจียามาเว้งาจารอเล็ดชีตเต็นเลยเว้ก้องกินในงานโยมไหมสู้เราหิมสงกุตุกะซาบิมาสัลลาเนาะจะหาทุบาอะคุตัวอัตจีบีอะโคลมุสมุยละผิวบีก้าวนี่แหละโคลผิวโคบีอัตจีบีมูรอมาปาวันผู้นกจับบีไอ้เจ้าดีนี่จโรดีเดวิดเลวินสโตน์ยังตั้งเงชินลุมโยตั้งเงชินแก่โตเล็ดชีตเต็นเลยเว้ก้าวกินในงานโตไม่ยกเบเน่จโรดีนี่อัตชินเนกาลาอัตชินเนเทมาจโรอัตเนาะอัตอายุเงยเฉยมาอัตกลีเนาะไม่ยากขึ้นอาชีเดเฉยอัตางก้าวเดเฉยตัวรีก้าวส่งเดเฉยเมียสิมามองขึ้นเนาะลูอินสานะไม่ยากขึ้นดีน่าจันมาเปียวลุมยอลูอินสานะไม่ยากขึ้นดีจโรเล่าสองใจเอาเล็กชีตเต็นเนเบก้าวกินในงานเทมาแต่ชูดีกับเมียจีดีนี่จโรยงจีตัวเล็กชีตเต็นเนเบจโรวนแล้วเนี่ยไอ้เจ้าจโรเบลที่สุดแต่ก็จูเนติคุณเดวิดเลวินสโตน์ตั้งเงชินลุมโยเล็ดชีตเต็นเนเบก้าวกินในงานโตมาตัวเราไหมนับตั้งเงชินอะไรเปียวสมมุติยังยาสอบพันเดสุรตระพูริตุตัวเนี้ยจีทามาเบดีนี่ตัวก้าวกินในยาวใช่ไหมสุรตระพูเนี้ยจีสิมาเล่าสองเบเนี่ยนี่ได้สุรสิแค่มาเบสุรไอ้เจ้าดีนี่จโรเล่าสองใจเอาปาวันใจเอาพยากะอสวนตติสิเดียได้จโรสุจีสุอติติปีทาบีบีมาดูงี้ได้สู้จีซูเนาะดูงี้ได้อะไรสิมาเบอเมียที่มาดูงี้ปุ๊มาดูงี้ได้สู้จีซูหาพยายบ่งดอกด้วยพยายในงานดอกมาดีนี่จโรอินได้อาได้เสียอาทัดดันสัวซีโลเนี่ยปาวันเสกใจเอาอชิงชีได้ชิงมาจโรอัตเตอายุมากงคิงอัตเตอายุมาอูคิงอายุก้าวได้ชิงจโรนูปิวนีได้ชิงอาก้าวได้ชิงมาดีนี่จโรเปลี่ยนในมาต้องจัดเดียวตะกินสู้เลยโน้ตสนตะกินสู้เลยဒီเยรูซาเล็มမှာဝင်တဲ့ချိန်မှာမိကလေးကိုတုံးပြတယ်မိမအကြီးလည်းရှိတာပဲမိအထီးလည်းအကြီးလည်းရှိမှာပဲဒါပေမဲ့ तू ကပါလဲမိကလေးပဲတုံးပြတယ်ဘာကြောင့်လဲမိကလေးတုံးပြတာ तू ကငယ်သေးတယ်မိကလေးဆိုတော့နှစ်ပါးကျိုးလည်းမဖုတ်သေးဘူးဒါပေမဲ့တခင်စုကဘာစူချင်တာကမိမကြီးတွေအကြီးတွေကို तू ကအလိုမရှိပဲနဲ့အသက်ငယ်တဲ့လူကိုအတက်ကြီးတဲ့နောက်ပိုင်းမှာဒီနေ့ကျွန်တော်ဘာမှလုပ်လို့မရတော့ဘူးအတက်ကြီးတဲ့ချိန်မှာလူအင်ဆန္ဒအကုန်လုံးယော့လာလိမ့်မယ်မယော့လာခင်မှာအားမကုန်ခင်မျက်စိတွားတွေစုံတဲ့ချိန်မှာအားရှိတဲ့ချိန်မှာဘုရားရဲ့နိုင်ငံတော်မှာပါဝင်ကြရအောင်အခုအချိန်ကဘာမှမရှိတော့ဘူးဒီခြေဆောင်ချင်းကာလလည်းမကြခင်လာတော့မယ်ဒီခြေဆောင်ချင်းကာလပြီးရင်တော့ဘိဒံကြီးကာလလည်းရောက်လာအောင်မယ်နော်အဲကြောင့်ဒီအရာကိုမရောက်ခင်အခုကျွန်တော်နေရာထဲမှာဆက်ဖြစ်နေတယ်အခုဆိုမြန်မာပြည်မှာလည်းရွေးကောက်ပွဲနဲ့ခုဇွဲဆယ်မှာလည်းရွေးကောက်ပွဲမလားခုပြီးသွားပြီဒေါ်နယ်ထမတော့မရဘူးသူတကယ်ချင်းပဲဟိုတယောက်ရရသွားတယ်နော်အဲ့လိုပဲဒီနေ့လောကကြီးအမျိုးမျိုးပြဿနာတွေရှိနေပြီနေရာထဲမှာပြဿနာတွေဆက်တွေဖြစ်လာပြီအချိန်ကဘာမှမရှိတော့ဘူးအဲကြောင့်ရှိတဲ့ချိန်မှာခုနဒီဥစ္စာအပ်ပြီးတဲ့သူတွေမျိုးကျွန်တော်မှရှိတဲ့တာလင်လေးနဲ့ကျွန်တော်ရှိတဲ့စုကြည်စုတဲ့ဖခင်ရဲ့နိုင်ငံတော်မှာသူကပါဝင်ဖို့ရဒီနောက်ကပတ်တော်အဖြစ်အားလုံးကိုခွန်အားပေးခြင်းပါတယ်အထူးပဲကျေးဇူးတင်တယ်နောက်ဆုံးကျွန်တော်ဆုံးသတ်ပြီးမှဆုတောင်းခြင်းတယ်ဖခင်ကိုရကျေးဇူးတော်အထူးပဲချီးမွမ်းပါတယ်ဒီနှုတ်ကပတ်တော်အတွက်လည်းအထူးပဲကျေးဇူးတော်ကိုချီးမွမ်းတယ်ဒီနေ့ဒီနှုတ်ကပတ်တော်အဖြစ်ကြားနာတော်သူတွေတက်တာထဲမှာလည်းကျွန်တော်ကြားရအောင်တက်မဟုတ်ပဲနဲ့အသက်တာမှာလိုက်လျှောက်ကျင့်သုံးပြီးမှကိုရှိတဲ့နေရာမှာကိုလှုပ်ဆောင်တဲ့နေရာမှာကိုပါဝင်တဲ့ကာဏမှာလည်းဖခင်ရဲ့အော်ချက်တဲ့တဲ့ဘုရားဖြစ်ကောင်းဆုံးပါဝင်စက္ကနိုင်ဖို့ဖဖခင်ကျွန်တော်ရဲ့စုကြည်စုအတီးတီးများကိုလည်းပြန်လဲပြီးမှကိုရောရဲ့နိုင်ငံတော်ကိုရောရဲ့ဘုံတော်ထင်ရှားဖို့လို့ငါပြန်လဲအသုံးချနိုင်ဖို့ဒီနှုတ်ကပတ်တော်ကိုလည်းကောင်းချီးပေးတော်မူပါဒီ online ကနေကြည့်စုအားပေးတဲ့ဓမ္မမိတ်ဆွေပေါ်မှာလည်းနာမကျပြီးတော့သူများကြမ်းမာခြင်းကိုပေးတော်မူပါမလွတ်မြောက်တော့သူများစာရန်ရဲ့ချီနှောင်ခြင်းမူရဲ့ကြီးဝါမူရဲ့စီဝါရဲ့ကြီးကျွန်းကနေချီနှောင်နေတော့သူများကိုလည်းလွတ်မြောက်ခြင်းကိုလည်းပေးတော်မူပါဒီနေ့ကိုရောအစွမ်းတတိရှိတဲ့အတိုင်းကိုရောရဲ့နိုင်ငံတော်မှာကိုရောအချိန်ပြည့်တဲ့ကာလဒီနှုတ်ဆုံးသောနေ့ရက်ဒီချီဆောင်ခြင်းကာလမရောက်ခင်လေးမှာအကောင်းဆုံးတစ္ဆာရှိစွာနဲ့ပါဝင်
အရောက်ချင်းစီတိုင်းများဖြစ်ဖို့မှာစာပေးတော်မူပါကိုရောကျေးဇူးတော်ထူပဲချီးမွမ်းပါတယ်ဒီနေ့တနေ့တာလုံးမှာလည်းကိုရောရလူတော်တိုင်းလာတဲ့ပုဆိုလည်းကောင်းချီးပေးတော်မူပါမှာစာပေးတော်မူပါကျေးဇူးတော်အပေါင်းကိုအတွက်ချီးမွမ်းတဲ့ကယ်တင်ပါရှင်ခရစ်တော်ယေရှုနာမကိုမြည်ပြလက်တူကဆုတောင်းဆက်ကအနံကျွန်တော်တို့ဆုံးပါတဲ့ကေအာမင်အထူးပဲကျေးဇူးတင်တယ်အားလုံးပေါ်မှာဖြတ်ခင်ဆက်လက်ကောင်းချီးပေးပါစေလာမယ့်ဘက်မှာတူကအွန်လိုင်းကနေပြန်လဲပြန်လဲတွေ့ဆုံကြပါစို့လို့အားလုံးကိုခေါ်ပေးခြင်းနဲ့Thank you. God bless you.